Hello, shalom. အားလုံးကိုဖျားခင်ကောင်းကြီးပေးပါစေ. God bless you all. Amen. You may be seated. Thank you. အားလုံးပြန်ထိုင်လို့ရပြီ။ဖျားကောင်းကြီးပေးပါစေ။ဒီနေ့ကျွန်တော်ခံယူမယ့်နှုတ်ကပတ်တော်ခေါင်းစဉ်ကတော့လွတ်ချင်းအကြောင်းဖြစ်ပါတယ်။ Today the word of God, the title of the word of God that I prepare for us is freedom. လွတ်ချင်းအကြောင်းဖြစ်ပါတယ်။လွတ်ချင်းအကြောင်းဆိုတဲ့အခါမှာ we need to be free ကျွန်တော်တို့ကလွတ်မြောက်ဖို့လိုအပ်နေတယ်။လွတ်မြောက်ရမယ့်ကဏ္ဍတွေရှိတယ်။ဒီနေ့မှာထိုကဏ္ဍတည်တည်ကနေလွတ်မြောက်ဖို့ဖျားခင်ကောင်းကြီးပေးပါစေ။ There are many areas that we need freedom. So may the Lord give you freedom in Jesus' name. Amen. So in zone ကျွန်တော်လူကာခန်းကြီး4အငယ်18-19ကိုတူတူဖတ်ရအောင် Luke, the Gospel of Luke chapter 4 verse 18 to 19. So ထာဝရဘုရားရဲ့ဝိညာဉ်တော်သည်ငါ့ပေါ်မှာတည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့ဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းကငါ့ကိုပိတ်သိပ်ပေးတော်မူပြီ။ကြေဝါသောသူတို့ရဲ့အနာကိုပျောက်စေခြင်းက၎င်းဖမ်းသွားချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနဲ့မျက်စိကန်းတော်သူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းကညှင်းဆဲခံတော်သူတို့ကိုကယ်မစေခြင်းက၎င်းထာဝရဘုရားမင်္ဂလာနှင့်ကာလကိုကြားပြောစေခြင်းက၎င်းငါကိုစေလွတ်တော်မူပြီဟုလာသည် Jesus said the spirit of the Lord is upon me. So the spirit of the Lord is upon Jesus and upon us right now. Amen. ယေရှုရဲ့တကိုးတော်ကျွန်တော်ယေရှုရဲ့ဘိသိက်တော်ကကျွန်တော်ပုံမှန်တရားလေးရှိပါတယ် Because of the spirit of the Lord we have freedom and God will set you free. Amen. Today you will be free from all the bondages in Jesus name. Amen. So ရှေးဥစွာကျွန်တော်တို့နံပါတ်1အနေနဲ့ဘာကိုသိချင်လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါတန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ပုံမှာတက်ရောက်လာတဲ့အခါမှာကျွန်တော်တို့ကအဲ့ဒီတဘာဝလွန်တကိုရရှိကြတယ်ဆိုတဲ့ຢာလေးကိုရေစုံလေ့လာရအောင် The first point, when we receive the Holy Spirit, when the Holy Spirit come upon us, we receive the spiritual power of the Lord. Amen. So Tamanodu kanji ting hechigo jiao. Let's look into the book of Acts chapter 1 verse 8. Tamanodu kanji she te ange shigo jiao. ထို့သောမရှိတော့လေတဲ့တင်းတို့ပေါ်တရှင်တော်ညွန့်တော်ဆင်းတဲ့အခါတင်းတို့ဒီကိုခံရ၍ယေရုရှလင်မြို့မှာဆက်တော့ယူဒာပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါရဲ့တည်ဖြစ်မယ်နော် When the Holy Spirit come upon us and we receive the power of the Holy Spirit and we will become the witness of the Lord from Jerusalem, Judea, Samaria until the end of the earth. So we need the power of the Holy Spirit to become his witness. ဒီရဲ့တည်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့မှာတန်ရှင်တော်ဝိညာဉ်တော်ရဲ့တကူလိုအပ်တာဖြစ်တယ် Amen. အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့တဘာဝလွန်တကူက the supernatural power of the Holy Spirit is limitless. သူမှာကန့်တတ်မရှိဘူး သူမလုံနိုင်တာတခုမှမရှိဘူးเนาะကျွန်တော်တို့တမန်တော်လက်ထက်100ရာစုမှာတော့ကရှင်ပေတုတို့လက်ထက်မှာတော့ဆိုရင်ရှင်ပေတုရဲ့အရေးနဲ့ထိတဲ့သူကကျမ်းပါတယ် During the first century when the disciple of Jesus Christ Peter, the apostle Peter, when he walked around, the person who is sick, and if he passed by and the shadow of Peter touched the sick people are become healthy, they become healed, and it's a miracle happenings everywhere. So တမန်တော်ကြီးရှင်ပေတုလမ်းလျှောက်တဲ့နေရာမှာသူ့ရဲ့အရေးနဲ့ထိအောင်လို့လူနာတွေကိုလာချထားတဲ့အခါမှာအရေးနဲ့ထိတာနဲ့လူနာတွေကျမ်းပါတယ် Wow, amazing. Praise the Lord. ဘုရားရဲ့တကူတော်ဟာကန့်တတ်မဲ့ပါတယ် Tell your person next to you, divine power is limitless. နော်ဘုရားရဲ့တကူတော်ဟာ limit မရှိဘူး Amen. Let's go into the book of Acts chapter 5 verse 15 to 16. တမန်တော်တို့ခန်းကြီး9အငယ်15ကနေ16ပေတရုဒီလမ်း၌လျှောက်သွားစဉ်အနာဆွဲသောသူတို့တွင်တယောက်ယောက်ကိုသူ၏အရေးလွမ်းမိုးစေခြင်းကလူနာတို့ကိုလမ်းနာသို့ထုတ်၍ကတင်မှုရာပေါ်မှာထားကြ၏ပတ်ဝန်းကျင်လင်၌ရှိသောမြို့သူရွာသားတို့ပေါင်းတို့သည်အနာဆွဲသောသူနှဆိုးညင်းဆဲသောသူတို့ကိုဆောင်ခဲ့လျက်ယေရုရှလင်မြို့သို့စီးဝေးကြ၍ထိုလူအပေါင်းတို့သည်အနာကင်းလွတ်ခြင်းသို့ရောက်ကြ၏ညနေရရကနေလူတွေကလူနာတွေခေါ်လာပြီးတော့မှပေတုကအရှိဘက်ကနေမနေ့ပိုင်းမှာလာတယ်ဆိုရင်အရှိဘက်ကနေနေထိုးရင်ပေတုရဲ့အနောက်ဘက်ချမ်းမှာလူနာတွေကိုလာချထားတယ်အဲ့ဒါမှအရေးကထိသွားမယ် Imagine if Peter came to Jerusalem early in the morning so the sun will rise from the east so they make sure their people the sick people will lay on the side of the other side of Peter so that when the light shine the shadow of Peter can touch the sick people. Wow, amazing.
Likewise, in the evening, they will swap the other way. When Peter came out of the temple, if it is the evening time, they will make sure that the sick people will lie on the other side of Peter, so that when the sun shines on him, the shadow will touch them to be healed. Wow. So, when the Bible be do la bi so yin ashi ni thoe de twet toro be do ye anak bhat chan ma lu na de ko cha tha pi de နောက်တစ်ခါသူဖျားเจ้าကနေပြန်ထွက်လာတာညနေပိုင်းဆိုတော့နေ့လယ်ပိုင်းမှာဆိုရင်အနောက်ဘက်ကနေနေထိုးပြီးဆိုတော့ပေတူးထွက်လာတဲ့လမ်းကနေပေတူးလမ်းရှောက်မဲ့လမ်းမှာသူ့ရဲ့အရေးကြမဲ့ဖက်မှာတွားထားပြီးတော့မှပေတူးရဲ့အရေးထိတာနဲ့လူမမာတွေရောနှဆိုးဆွဲတဲ့တွေရောကြမ်းပါတယ်အာမင်ဆိုတော့ကိုဗစ်ကာလကလေးကကျွန်တော် screen ကနေဆူတောင်းတဲ့အခါဘုရားရဲ့နမိတ်လက္ခဏာတွေကျွန်တော်မြင်တွေ့ရသလိုယနေ့ HIC Brisbane I declare from the screen I declare from the TV that you are watching I declare in Jesus name that you are watching from phone or from the screen or be it from the projector but I release the anointing upon you in Jesus name amen လက်ခုပ်တီးလက်တီးပြအောင် screen ကနေเนาะအလုံးလုံးနေတော့ဘုရားဖြစ်တယ်ကိုဗစ်ကာလမှာ screen ကနေကျွန်တော်ဆူတောင်းတဲ့အခါမှာကျွန်တော်တို့တွေဆူတောင်းတယ်ဘုရားနားညောင်းတယ်အခုလည်းပဲHIC Brisbane screen ကနေဖြစ်ပေမဲ့တူညီသောဘိတ်သိက်တင်ပေါ်မှာတက်ရောက်ပါစေအရေးကနေကျမ်းမာစီသောယေရှုရဲ့တန်ချက်တော်ကျမ်းမာခြင်းကတင်ပေါ်မှာယခုတက်ရောက်ပါစေအရေးကနေတက်ရောက်နိုင်ခဲ့သော screen ကနေတက်ရောက်နိုင်သောเนาะကျွန်တော်တို့နတ်ဆိုးရဲ့ဖြစ်စည်းမှုเนาะစိတ်နှောက်ယှက်ဖြစ်ခြင်းဝမ်းနည်းခြင်းကြေကွဲခြင်းအားလုံးလွတ်မြောက်ခြင်းလွတ်ခြင်းခွင့်ကိုယေရှုနာမနဲ့ပေးပါတယ်အာမင်အပါလက်ခု TV ဖျောက်ချီးမွမ်းရအောင်ဟာလေလုယာဝါးယေရှုတင်လိုက်တာကိုတော့ဒီနောက်ကတော်တဲ့ယေရှုတော်ချီးမွမ်းပါတယ်အာမင်ဆိုတော့ဒါကြောင့်နံပါတ်1တန်ရှင်တော်ညတော်တို့ကိုကျွန်တော်တို့ကတဘာဝလုံးရရှိရဖြစ်တယ်နံပါတ်2အရေးကနေကျမ်းမာခြင်းဗိသိက်တက်ရောက်ထင်ရှားတာကိုဓမ္မကျမ်းစာကမှတ်တမ်းတင်ထားပါတယ်အာမင်နောက်တတိယချက်အနေနဲ့ကျွန်တော်ကြည့်အောင်နော်ချုပ်နှောင်ခြင်းများနဲ့တကားများကိုဖွင့်နိုင်တော်ဘုရားဖြစ်တယ်အာမင်တမန်တော်ဝတ္ထုခန်းကြီး9မှာပဲကျွန်တော်တို့ကြည့်မယ်ဆိုရင်ဆက်ခွန်ကနေနော်ဆက်ခွန်ကနေပြီးတော့မှ29တိကျွန်တော်ကြည့်ရမယ်ဆိုရင် if we look into the book of Acts chapter 5 verse 17 to 29 so အဲ့မှာဒီပရိုဟိတ်တွေနဲ့ဇက်ဒုကက်ဖြစ်တဲ့ဒိုမင်းနဲ့အပေါင်းဖော်တွေကထပြီးတော့ဒေါသကြီးပြီးတော့မှတမန်တော်တွေဖမ်းဆီးပြီးထောင်ထဲမှာလောင်ထားလိုက်တယ်ညအခါမှာထောင်တော်ဖျားကောင်းကင်တမန်ကထောင်တကားကိုဖွင့်ပေးလိုက်တယ်ဝါးဟာလေလုယာထိုသူတို့ကိုနှုတ်ဆက်ပြီးတော့မှသင်တို့သွားကြလောဒီနေ့ကျွန်တော်တို့ကိုတဘာဝတော်ဘုရားခင်ကလွတ်မြောက်စေပြီဆိုရင်တော့အဲ့ဒီထဲမှာကျွန်တော်တို့ကဆက်နေလို့တော့မရဘူး when the disciples were preaching the word of God and the enemy is very angry so they put them in the jail in the prison at night the angel of the Lord came and opened the door and he said go say with me go သွားပါလို့ပြောအောင်တင်းနှစ်သုံးသွားပါ amen လွတ်တဲ့သူကလွတ်ပေးပြီးဖွင့်မဲ့ကောင်းကင်မှာဖွင့်ပြီးသွားပြီပေကပ်ပြီးတော့ကျွန်တော်ဆက်ထိုင်မလားဆက်သွားမလားစဉ်းစားပါအခွင့်အရေးကတင်းကိုလမ်းကပွင့်ပြီးသွားပြီအဲ့ဒီလမ်းထဲမှာတင်လိုက်မလားဒီမှာပဲဆက်ထိုင်မလားတင်ဆုံးဖြတ်ပါ the door is open but you have to go you have to get out of it you need to take the step of faith and get going amen if you don't go I don't know how long the door will open I don't know the sun will rise and the soldier and the people will come again so get going get out of it hallelujah တကားတော့ဖွင့်ပြီကျွန်တော်တို့ကဒီတိုင်းထိုင်နေမလားခွင့်ရေးတကားကြီးကတင်းရှိမှချထားတယ်တင်အဲ့ဒီလမ်းကိုလိုက်ဖို့အတွက်ယခုပဲမတည့်ရပြီးသွားဖို့ဖြစ်တယ်အခွင့်ရေးနှခါမလာဘူးဒါကြောင့်ကျွန်တော်တို့ညာတော့ဖြစ်ခွင့်ရေးရမနှခါမလာဖခင်ချစ်လွန်းလို့ကျွန်တော်တို့ပြန်ပြီးခွင့်ရေးပေးနေတာယေရှုတော်တက်ဖြစ်တယ်လောကမှာတော့ခွင့်ရေးဆိုတာနှခါပြန်လာလေးမရှိပါဘူးအဲ့တော့ကောင်းကင်ဘုံကတကားဖွင့်ပေးပြီးတော့ဘာလုပ်လဲမင်းတို့တွားတယ်ခြီးပြီးတော့လိုက်မပို့ဘူးနော်တွားခိုင်းတယ်when God opened the door he will not carry you like a baby and bring you to your destiny no God trust that you can walk by faith he has opened the door for you so you cannot just sit back and relax but when the door is open just come out hallelujah တကားပွင့်နေတဲ့အတွက်အမြန်ထွက်လာခဲ့ကြပါအာမင် so အဲ့မှာကျွန်တော်တို့မနေ့မိုးလင်းတဲ့အချိန်မှာတော့ဗိမာန်တော်နဲ့ရက်ပြီးတော့သူတို့အသက်ရှင်ခြင်းတရားစကားကိုဟောပြောတဲ့ခါမှာအဲ့ဒီစကားကိုကြားတဲ့ခါမှာမနေ့စောဗိမာန်တော်တို့ဝင်၍ဆုံးမဩဝါဒပေးတယ်ယေဘရဟိမင်းနဲ့သူ့ရဲ့ပေါင်းဖော်တွေလာကြတဲ့ခါမှာဟိုလွတ်တော်မှာရှိတဲ့အရာရှိတွေကိုအေတရီမှာရှိတဲ့အသက်ကြီးသောသူတွေကိုစုဝေးပြီးတော့မှတမန်တော်တွေကိုခေါ်စီခြင်းကလူလင်တွေကိုထောင်တို့ဆေလွတ်တယ်တွားကြည့်တဲ့ခါမှာမင်းလူတွေထောင်ထဲရောက်တဲ့ခါမှာတမန်တော်တွေကိုထောင်ထဲမှာမတွေ့ဘူးဟာထောင်တကားကလည်းအထူးသဖြင့်လုံခြုံစွာပိတ်ထားတာနော်ခုနဖွင့်တာတဘာဝအောင်ဖွင့်တာလူတွေကတော့လုံခြုံစွာပိတ်ထားတယ်ဒါပေမဲ့ဘုရားကသူ့နည်းနဲ့ဖွင့်ပေးသွားတာဖြစ်တယ်ဒီနေ့မှာလည်းကျွန်တော်တို့
ပိတ်နေတဲ့တကားတွေကိုကျွန်တော်ဘယ်လိုဖွင့်ရမှနားမလဲဒါပေမဲ့ဖခင်ကသူ့နီးနဲ့ဖွင့်ပြမှာဖြစ်ပါတယ် so if you read chapter 5 book of Acts chapter 5 when we are in verse 21 20 to 20 21 20 through 23 so they start preaching the word and the authority are so amazed and oh and are they in the prison or not go and check so when they check they found nobody and the door was shut very tightly and very secure but the prisoner who are disciples of Christ they are no longer in the prison it means when God opened the door in his own way we can't imagine how God opened the door so I declare in the name of Jesus when God opened your door you cannot imagine no eye has seen no ear has heard and no mind can imagine what the Lord is going to do to you may God open the door for you your education your relationship your finance, your job, and your everything, God will open doors, and you can't even imagine how does it happen. God will open door in His own way. Somebody shout hallelujah, hallelujah, amen. အဲ့မှာဒီပရောဟိတ်တွေကအကုန်လုံးကဘလို့ဖြစ်တာလဲလို့သူတို့စုံစမ်းတဲ့အခါမှာလူတယောက်ကလာပြီးတော့မှထောင်ထဲမှာထောင်လောင်ထားတဲ့သူတွေကတဲ့ဗိမာန်တော်မှာသူတို့စုံမအော်တာပေးနေတယ်အဲ့ဒီအချိန်မှာဗိမာန်တော်မူနဲ့မင်းလူတွေပြန်သွားပြီးတော့မှမိမိလူတို့ကိုကြောက်ခဲနဲ့ပြစ်မှာစိုးတဲ့အတွက်သူတို့ကဒီတိုင်းပဲပြန်ထွက်ခွာသွားတယ်ဆိုတော့အဲ့မှာသူတို့ကိုအနိုင်ထက်ခေါ်ဆောင်ပြီးတော့လွတ်တော်ရရှိစီမှာထားပြီးယေဘရဟိမင်းကမင်းတို့ဒီယေရှုနာမကိုမြည်ပြီးမဆုံးမနဲ့တော့မတုံတင်နဲ့တော့ကြက်တဲတော့မာထားတယ်မဟုတ်လို့ဆိုပြီးတော့သူတို့ပြောပြီးတော့သူတို့ကိုယေရုရှလင်မြို့ကသူတို့ယူသွားသူတင်တို့ယူသွားတဲ့ပြည့်စုံတဲ့ဖြစ်ငါတို့ပေါ်မှာသူထိုးသူရောစီခြင်းကမင်းတို့ကြံစီပါသလားဆိုမင်းမြန်ပြောဆိုပြီးတော့ပေတရုကဘာပြောလဲဆိုတော့လူစကားကိုနားထောင်အောင်မလားဖခင်စကားကိုနားထောင်အောင်မလားSo the authority, they capture, they talk to the disciple, and they warn them, they urge them not to preach the gospel anymore. But Peter said, should we listen to man or should we listen to the Lord? Amen. ဒီနေ့မှာပေတရုကပြောသလိုလူစကားကိုနားထောင်မှာလားဖခင်စကားနားထောင်မှာလားဒီနေ့လူတွေကတင့်ကိုဖခင်တရားမဟောတော့ဖို့နှုတ်ကပတ်တော်မဆာငတ်တော့ဖို့အေကိုလိမဝင်တင်တော့ဖို့เนาะဒါမှမဟုတ်ကျွန်တော်တို့သာသနာမပြုတော့ဖို့ဖခင်နဲ့မတော်လာတော့ဖို့လူတွေကပြောတယ်ဖခင်နောက်ကိုမလိုက်တော့ဖို့လူတွေကတားလိုက်မယ်ဒီနေ့သင်အဲ့ဒီလူတွေစကားနားထောင်ပါလားဖခင်စကားကိုနားထောင်ပါလား In the journey of faith some people might interrupt you they might stop you they might kill your excitement and they will kill your commitment but watch yourself will you listen to them or will you listen to the Lord as for me and my house we're going to listen to the Lord amen amen ကျွန်တော်တို့ကဖခင်ရဲ့စကားကိုနားထောင်မဲ့သူများဖြစ်ပါတယ်ဆိုတော့အဲ့မှာအဲ့ဖြစ်အဖြစ်လူမြောင်များစွာကနော်အားတင်စရာကောင်းတယ်တမန်တော်တွေအားလုံးကိုထောင်ထဲချပြီးပဲညာတွင်းချင်းမှာပဲတမန်တော်အားလုံးလွတ်လာတယ်ဒီနေ့ဘုရားခင်အားဖြင့် HIC Brisbane ကျွန်တော်တို့ကအုပ်စုလိုက်လွတ်မြောက်ခြင်းရသောသူများလည်းဖြစ်မှာဖြစ်ပါတယ် Amen so on that night God released all of them and they start preaching the gospel again and again and again and again they will never stop so I declare in Jesus in HIC Brisbane God set you free because He wants you to preach the gospel He wants you to do mission. We are not just busy with ourselves. We were busy on the street. We were busy sharing the gospel. We were busy bringing people to our church so that they will listen to the word of God and they will hear the Lord's word of God and they will be transformed. Somebody shout amen. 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 Well, and now so for the last point. ထောင်ချခံရတဲ့ပေတရုရဲ့လွတ်မြောက်ခြင်းကြောင့်ကျွန်တော်လေ့လာရအောင်နော် Now as we close our sermon we will talk about Peter who was prison but God set him free miraculously in the book of Acts chapter 12 verse 4 to 11တမန်တော်တို့ခန်းကြီး7အငယ်4ကနေ7မှာပေတရုကိုလည်းဖမ်းဆီးပြီးမှပတ္တခါပွဲလွန်လင်လူများတို့ကထုတ်ပေးမိအကြံနဲ့အဆောင်လျှောက်စစ်သူရဲ့တကြိတ်6ယောက်တို့၌အပ်၍ထောင်၌လောင်ထားလေ၏ဆိုတော့ဘာကိုတွေ့ရလဲဆိုတော့ယောဟန်ရဲ့အကိုယာကုပ်ကိုသူစီရင်တပ်ဖြတ်လိုက်ပြီးတော့အခါမှာလူတွေကအရန်အော်ဟစ်တောင်းအားပေးကြတဲ့အခါမှာအရန်ပျော်ကြတွေ့တော့ဟေရိုကနောက်တစ်ယောက်တတ်ဖို့သူကစူးစမ်းတယ် when Herod killed James the brother of John so people are praising very much so he was thinking to kill another one who is Peter so Peter was in prison so that in a few days he will be executed very soon so ပေတရုကထောင်မှာကျင်းကြစဉ်မှာတင်းဝင်တော်သူတွေကသူတို့ဖို့ကြိုးစားပြီးဘုရားခင်ကိုဆုတောင်းဝတ်ပြုကြ၏ The church has to pray for their leader
for their pastor and for their Peter. So Peter was imprisoned, but the people of God, the church members, they are praying very hard. They pray to God for Peter. So I declare in Jesus' name, HIC Brisbane, you will be a strong prayer warrior. You will pray for the loved ones. You will pray for me. You pray for the pastor. You pray for the leader. You pray for everyone because prayer can change anything. Amen. ဆုတောင်းခြင်းကအရာကတဲ့ကိုပြောင်းလဲစေနိုင်တဲ့အတွက်ကျွန်တော်တို့အချင်းချင်းတွေလည်းဆုတောင်းပေးအောင်ကျွန်တော်တို့လည်းဆုတောင်းပေးကြပါအာမင်ဆိုတော့ပေတူရတဲ့ဟေရိုမင်းထုတ်ခါနီညချိန်မှာတန်ကြိုး20နဲ့သူ့ကိုချီနှောင်ခြင်းခံရတယ်စစ်သူရဲ့နှစ်ယောက်ကဘေးတစ်ဖက်တစ်ချက်ကနေသူတို့ကညှက်ထားတယ်နော်အလဲမှာသူ့ကိုထားရတယ်အဲ့မှာပေတူကထိုစစ်သူရဲ့နှစ်ယောက်ရဲ့အလဲမှာအိပ်ပျော်၍အဆောင်များတို့ကတကားထောင်တကားရှိမှစောင့်နေကြတယ်အထက်ထက်စောင့်ထားတာထိုအခါထာဝရဘုရားရဲ့ကောင်းကင်တမန်ပေါ်လာတယ်So Peter was in prison and there were two guards side by side and they locked him up and he was changed and then two people are watching him and also he's inside the prison. So they locked the door and they watched overnight and there were 16 soldiers watching and guarding Peter. 16 people watching him. The angel of God appeared and all of a sudden there was a light from heaven and then Peter woke him up. No, the angel wake up Peter. Get up. And then Peter get up and they start going and then he walk like he is in the dream. သူဟာအိမ်မက်ယူပါနဲ့မှရှိနေတယ်လို့ပဲပေတူကစပြီးတော့လမ်းလျှောက်လာတယ် When you are released from the bondages, you are like a who is dreaming, you are like in the dream. Psalm 126 said, when the captives are set free, they like a dreaming. သူတို့ကအိမ်မက်မက်တော့သူကသူလွတ်မြောက်တယ်လို့စာလံ126မှာပြောသလိုပေါ့နော်ပေတူကလည်းအိမ်မက်ထဲကနေလမ်းလျှောက်နေတယ်လို့သူကလွတ်မြောက်ပြီးတော့ထွက်လာတယ်ထွက်လာတော့လေတဲ့ကောင်းကင်တမန်ပြုသူများကမှန်တော့ရဖြစ်တယ်ကိုမတိမှတ်ပဲသူရဲ့ယူပါရုံလို့သူထင်တယ်လူဆောင်နှစ်တန်လွန်သွားပြီးမှမြို့ထဲဝင်တဲ့တန်တကားရောက်တဲ့ခါမှာထိုတကားကအလိုလိုပွင့်တယ် The door just opened by itself. When God calls the door open, we don't need someone to help. God will cause the door to open by itself. Amen. ဘုရားရဲ့အချိန်ကြာလာတဲ့ခါမှာတွန်းတိုက်ဖွင့်စရာတော့မလိုတခြားလူတွေကူညီတော့မလိုတကားကသူ့အလိုလိုပွင့်သွားတာဖြစ်တယ်ဒီနေ့ကျွန်တော်လိုနေတဲ့တကားကျွန်တော်ပွင့်ဖို့လိုနေတဲ့တကားကျွန်တော်ဘယ်တော့စူးစမ်းမပွင့်နိုင်ဘူးမိတ်ဆွေရဲ့တကားဘယ်တော့စူးစမ်းမပွင့်နိုင်ဘူးဆိုရင်ဒီနေ့ကိုရောရဲ့ timing မှာကိုရောဖွင့်တော့တကားဖြစ်တယ်ဆိုရင်တော့ရုန်းကန်စရာမလိုပဲအလိုလိုပွင့်သွားမှာဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့မိသားစုထဲမှာတကားတွေပွင့်ဖို့လိုနေတယ်ကျွန်တော်ရဲ့စီးပွားရေးနယ်ပယ်မှာတကားပွင့်ဖို့လိုနေတယ်ကျွန်တော်ရဲ့ငွေကြေးမှာစီးပွားရေးငွေကြေးကဏ္ဍမှာတကားပွင့်ဖို့လိုနေတယ်အကျွေးတွေကနေလွတ်မြောက်ဖို့လိုနေတယ်အပြစ်တွေးဆောင်ခြင်းကနေလွတ်မြောက်ဖို့လိုနေတယ်ဆိုရင်ဒီနေ့ဘုရားရဲ့လွတ်ချင်းခွင့်ယေရှုကပြောတာငါပေါ်မှာဘုရားရဲ့ဝိညာဉ်တက်ရောက်တဲ့အတွက်သင်တို့ကိုလွတ်ချင်းကြောင့်ငါယူလာတယ်လို့ပြောတဲ့ယေရှုရဲ့လွတ်ချင်းတက်ရောက်ပါစေအာမင် If you need freedom in your finance, freedom in your family, freedom in your education, freedom at your work, and may the Lord give you His Spirit of the Lord is upon Jesus, and He said, I will set you free. So Jesus set you free right now in the name of Jesus. Let's go to the Amen. အဲ့တော့အဲ့မှာပေတရုကလွတ်လာပြီးတော့မှကောင်းကင်တမန်ကသူ့ဆီကနေခွာသွားတယ်အဲ့မှာတတိယအိုးသခင်ဖေယားကမိမိကောင်းကင်တမန်ဆေလွတ်ပြီးငါ့ကိုဟေရုမင်းလက်က၎င်းယူဒလူရဲ့မျောလင့်ခြင်းမှ၎င်းငါ့ကိုကယ်နှုတ်တယ်ဆိုတာငါအမှန်သိတယ်လို့သူအောက်မေ့ပါတယ် When he realized that wow I'm already out of the prison the Lord brought me out again hallelujah so that everyone they will not have a chance to kill me God has set me free ယေရှုကဘုရားခင်ကသူ့ရဲ့ကောင်းကင်တမန်နဲ့ဆေလွတ်ပြီးတော့ပေတရုကိုလွတ်မြောက်စေခဲ့တယ်ဒီနေ့ဘုရားရဲ့နာမ၌လိုအပ်သောလွတ်မြောက်ခြင်းနဲ့အားလုံးတဘာဝလုံးလွတ်မြောက်ခြင်းတင်ပေါ်မှာတက်ရောက်ပါစေအာမင်အနည်းချုပ်လေးပြန်ပြောရရင် let us go through the summary number 1 number 1မှာတန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါတဘာဝလုံးဝိညာဉ်တကူကိုကျွန်တော်ရရှိတာဖြစ်တယ် you receive the supernatural power of the Holy Spirit upon you when you receive the Holy Spirit amen နံပါတ်2အရေးကပင်ကျမ်းမာခြင်းပိတ်တက်ရောက်ထင်ရှားနိုင်တယ်ဒါကြောင့် HIC Brisbane ကကောင်းကြီးရတယ် screen နဲ့ပြုစုနေတာဖြစ်ပေမဲ့ကျွန်တော်တို့ကအလင်းမြန်တိုးတက်နေတာဒီပိတ်သိက်ကြောင့်ဖြစ်တယ် HIC number 2 healing anointing can be manifested even through the shadows even through the screen we are so blessed because of this anointing HIC Brisbane has been blessed and it's been growing so fast and we have that screen blessing amen screen anointing amen
Many people are doing that as well. Praise God. But I know that HIC Brisbane, we are special because we received that the book of chapter 5 and the verse 15 and 16, what the Lord has done for Peter, He's doing for HIC Brisbane. From the shadow, they are healed. From the shadow, they set free. From the shadow, they become blessed. Same thing, from the screen, HIC Brisbane, you are blessed, you are healed, you are wealthy, you are holy, and you are amazing for the glory of God. Somebody shout hallelujah, hallelujah, amen. Number 3နဲ့နောက်ဆုံးအနေနဲ့ကတော့ချုပ်နှောင်ခြင်းများနဲ့တကားများကိုဖွင့်လှစ်ပေးနိုင်တော်ဘုရားဖြစ်တယ်။ Number 3ကတော့ Number 3အနေနဲ့ကတော့နော်ချုပ်နှောင်ခြင်းနဲ့တကားတွေကနေလွတ်မြောက်ပေးနိုင်တော်ဘုရားဖြစ်တယ်။ God can open doors and bondages. He can open the door for you right now. He can set you free. Amen.And number 4, as we mentioned, ထောင်ချခံရတဲ့ပေတရုရဲ့လွတ်မြောက်ခြင်းကြောင့်ပြန်လဲလေ့လာတယ်ဆိုရင်တဘာဝတော်လွတ်မြောက်ခြင်းကြောင့်ကျွန်တော်တို့ယုံကြည်နိုင်မှာဖြစ်ပါတယ်။တို့ကဲ့သို့ if God can release Peter, miraculously God is going to do for you as well. May the Lord bless you and He will guide you with His mercy and grace in Jesus' name. Amen. ဒါကြောင့်ဒီနေ့မှာကျွန်တော်တို့ကြံရှိတော်ချိန်တိုင်းမှာကျွန်တော်တို့ဆက်လက်ပြီးတော့ကိုတာဝေးဥဆောင်ပေးမယ်အတူတူကဆုတောင်းမယ်နောက်တစ်ခါပြန်မဆုံးမိတိုင်အောင်အဖခမီတော်ဖခင်မြတ်တာတော်တာတော်ဖခင်ယေရှုကိနာတော်နဲ့တန်ရှင်တော်ညတော်ဖခင်မိတာပွဲလမ်းပြပို့ဆောင်ကြီးကျွန်တော်ကျမအားလုံးပေါ်မှာယခုမှဆိုင်ကာလစီမဲ့တယ်လို့အစဉ်တရှိတည်နေပါစေတော့အာမင်အားလုံးကိုဖခင်ရှင်ကောင်းကြီးပေးပါစေ God bless you amen